စင်ကာပူတရုတ်နယ်အင်ဒိုနီးရှားနိုင်ငံတွေမှာဆိုင်ခွဲတွေဖွင့်လှစ်ထားတဲ့ Astons Specialities ရဲ့ဆိုင်ဖွင့်ပွဲအခမ်းအနားမှာတော့ဆိုင်ရဲ့တာဝန်ရှိသူတွေအပြင်မြန်မာနိုင်ငံစားသောက်ဆိုင်လုပ်ငန်းရှင်များအသင်းနဲ့တခြားအနုပညာရှင်တွေလည်းတက်ရောက်ခဲ့ကြပါတယ်။ဆိုင်ရဲ့ CEO တယောက်ဖြစ်တဲ့အက်စတွန်ဆွန်ဟာလွန်ခဲ့တဲ့၆နှစ်လောက်ကတည်းကမြန်မာပြည်ကိုလာရောက်ဖူးသူတယောက်ဖြစ်ပါတယ်။အခုလိုနောက်တစ်ခေါက်ပြန်ရောက်လာတော့သူဘယ်လိုမှတ်ချက်ပေးခဲ့သေးတာလဲ? I've been here before 6 years ago, and I thought it may not be so receptive to the Western food, but I'm totally wrong because today Myanmar is very. You know, how many guys Myanmar people are coming here? And then, if you come to Myanmar, you will see Myanmar people now trying to sell their goods. They are not doing it because they are not doing it. And Myanmar people are doing it because they are not doing it. Myanmar people are doing it because they are not doing it. Astons Specialities ဆိုတဲ့နာမည်ရလာဖို့ CEO ဖြစ်တဲ့ Astons ဟာဝန်ထမ်းဘဝကနေနှုတ်ထွက်ပြီး Singapore Group East Coast Road လမ်းပေါ်မှာ ကိုပိုင်စားတောက်ဆိုင်စပုံမှုဘဝနဲ့စတင်ခဲ့တာဖြစ်ပါတယ်။နောက်ပိုင်း State နဲ့ပတ်သက်ရင်လက်ရကောင်းပြီးဈေးချိုရာကြောင့်ထောက်သယ်တွေများလာပြီးစင်ကာပူမှာဆိုင်ခွဲပေါင်း 24 ဆိုင်အပြင်လွန်ခဲ့တဲ့၃နှစ်အတွင်းကတရုတ်နဲ့အင်ဒိုနီးရှားနိုင်ငံတွေမှာပါဖွင့်လှစ်လာနိုင်ခဲ့ပါတယ်။မြန်မာပြည်သူတွေကိုလည်းဒါရောက်စားသုံးကြည့်ကြဖို့ Astons Aside from affordability of prices, we will make sure that we look at our menu, keep it interesting. Maybe one time choose one dish, the next time they will, you know, enjoy another dish. The good thing about Astons is. ဒီလိုစစ်သက်တာအပြင်တမျိုးပြီးတမျိုးထည့်ချလို့ရအောင်စိတ်ဝင်စားစရာကောင်းတဲ့မန်နူးတွေကလည်းရှိတယ်။စတိတ်ကင်ပြီးချက်တာလားစားဖို့ရွေးချယ်စရာတွေလည်းအများကြီးရှိလို့မြန်မာပြည်သူလူကြိုက်မှသိကြပါတယ်။